င်္ဂလာပါရှင်ကဲပရိသတ်ကြီးတို့ရေနည်းနည်းလေးထပ်ဆုံးပြန်ပြီးကဲဒီနေ့နေ့ပထုံထာနီနယ်မှာရောက်ရှိနေပါတယ်ဒီနေရာလေးကဒီလေကြာပန်းချန်ကဘာလို့ခေါ်လဲဆိုတော့ထန်တဝမ်ဆပရန်ထွာလဟင်လို့ခေါ်ပါတယ်ရှင်เนาะဒီပန်းချန်ကဒီနေ့အစပြီးတော့20ရက်နှစ်အထိပဲသူတို့ဖွင့်ပေးတယ်ဘာဖြစ်ဆိုတော့ဟိုပန်းချန်တွေလည်းအဲပန်းတွေလည်းနည်းနည်းညိုးနေပြီဆိုတော့เนาะအဲကြောင့်မို့ဒီနေ့တဝိုက်မှာနေတဲ့သူတွေမလာရသေးဘူးဆိုလို့ရှင်လာစေချင်တယ်ကဲဓာတ်ပုံတွေဗီဒီယိုဖိုင်တွေဟိုတွားရရအောင်ကဲနည်းနည်းရဲ့နောက်လိုက်လာခဲ့ပါကြည့်တော့ရေဘလို့လဲလာလာเนาะတဘာကဟိုကြကြပဲဒီနေရာကြတော့เนาะသူတို့လှုပ်ထားတာတအားကြီးဆွဆွခက်လှုပ်ထားတာတော့မရှိပါဘူးเนาะပိတ်ရကြတော့ဒီလာမဲ့ဒီဇင်ဘာ20ရက်နေ့အထိပဲသူတို့ဖွင့်ပေးပဲเนาะ20ရက်နေ့နောက်ပိုင်းဆိုမဖွင့်တော့ဘူးเนาะဝင်ခလည်း free ပဲเนาะအဲကြောင့်မို့လာလဲချင်းလဲဆိုလို့ရှင်ရင်ဒီကြားတဲ့အမြန်ဆုံးလာခဲ့ပါ20ရက်နေ့မတိုင်ခင်ပါเนาะထန်တဝါဆပရန်ထွာလဲနေရာလေးကเนาะဒီရှိတဲ့နေရာကซีฟีแลเนาะลาลุงแก้วจังหวัดปทุมธานีဖြစ်ပါတယ်เนาะลาမထီဘူးဆိုလို့ရှင်ရင်ဒီနာမည်လေးနဲ့ Google ထဲဝင်ရှာပြီးတော့ဟိုလာလိုက်ပါเนาะแกဒီနေ့အတွက်တော့အားလုံးပဲကျေးဇူးတင်ပါတယ်เนาะနောက်တော့ပတ်ကြပါပဲပြန်လည်ဆုံတွေ့ရအောင်แกအားလုံးပဲမင်္ဂလာပါစวัสดีค่ะ